ားလိတ်တိုင်းဒေသကြီးမလန်မြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနနှင့်ပညာရေးဌာနတို့ပူးပေါင်း၍လူငယ်စကားဝိုင်းဆွေးနွေးပွဲကိုယမန်နေ့မွန်းလယ်တနားရီချိန်ကမလန်မြို့မြို့သစ်အာထက်ကကြောင်းစီဝေးခမ်းမ၌ကျင်းပပြုလုပ်ခဲ့တယ်လို့သိရပါတယ်။ရှေးဦးစွာမြို့သစ်အာထက်ကကြောင်းဆမ်မကြီးဒေါ်တန်းတန်းလာကအဖွဲ့အမစကားပြောကြားပြီးပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမြို့နယ်ဦးစီးမှုဥဇော်မင်းကလူငယ်စကားဝိုင်းဆွေးနွေးပွဲများကျင်းပခြင်းရဲ့ရည်ရွယ်ချက်ကိုရှင်းလင်းပြောကြားခဲ့ပါတယ်။အဲဒီနောက်လူငယ်စကားဝိုင်းဆွေးနွေးပွဲကိုပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနဒုတိယဦးစီးမှုဒေါ်ထီထီကြည်ဦးဆောင်၍ဆွေးနွေးခဲ့ရာမြို့သစ်အထက်ကဂရိတ်တဲမှမယရီဇော်ဝင်းကလူငယ်နှင့်ကျန်းမာရေးခေါင်းစဉ်ဖြစ်၎င်းဂရိတ်တဲမှမဖြူပြပြမွန်ကလူငယ်နှင့်စာပတ်ချင်းခေါင်းစဉ်ဖြစ်၎င်း Grade 11မှမတ်တန်သာဆွေစဉ်ကလူငယ်နှင့်မူရီစီဝါခေါင်းစဉ်ဖြစ်၎င်း Grade 11မှမောင်ပြည့်စုံကလူငယ်နှင့်ပညာရေးခေါင်းစဉ်ဖြစ်၎င်း Grade 10မှမောင်မြင့်မြတ်ကလူငယ်နှင့်အားကစားခေါင်းစဉ်ဖြစ်၎င်းအတီးတီဆွေးနွေးခဲ့ကြတယ်လို့သိရပါတယ်။အဲ့ဒီနောက်ဆွေးနွေးချက်များအပေါ်တက်ရောက်လာတဲ့ကျောင်းသားကျောင်းသူလေးများကသိရှိလူသိများကိုပြန်လည်မေးမြန်းဆွေးနွေးခဲ့ကြတယ်လို့သိရပါတယ်။အစုမှဆွေးနွေးဝက်တွင်ပါဝင်ဆွေးနွေးခဲ့တဲ့ကျောင်းသူလေးနှစ်ဦးရဲ့ရှင်နှင်းစကားသံကိုလည်းပဲယခုလိုကြားသိခဲ့ရပါတယ်။ဟလုံးမဲမင်္ဂလာပါရှင်။ကျွန်မကတော့အထက်ကမျိုးတင်မှာ G11 မှာပညာသင်ကြားနေတဲ့မတ်တန်သာဆွေစင်ပဲဖြစ်ပါတယ်။ကျွန်မအရင်ကဒီလူငယ်စကားဝိုင်းလေးမှာဆိုရင်လူငယ်နဲ့မွေးစေဝါဆိုတဲ့ခေါင်းစဉ်လေးကိုဆွေးနွေးရတဲ့ရည်ရွယ်ချက်ကတော့ယခုအချိန်မှာဆိုရင်မွေးစေဝါတွေရာဆိုကျေပြန့်စွာနဲ့လူသားတွေကိုချင်းချောက်လျက်ရှိပါတယ်။ဒါကြောင့်မို့လူမျိုးမွေးစေဝါတွေချင်းချောက်မှုတန်ကိုမခံရဘူး။နောက်ပြီးတော့ဒီလိုမျိုးမွေးစေဝါဆွဲလာပြီဆိုရင်လူမိသားစုတွေနောက်ပြီးတော့ကိုယ့်ရဲ့တန်ငယ်ချင်းအပေါင်းအပါဆက်လူမှုရေးပြဿနာတွေဖြစ်ပွားနိုင်ပါတယ်။ဒါကြောင့်မို့ဒီလိုမျိုးတွေမဖြစ်ပွားစေရန်ကျွန်မအနေနဲ့အကြံပေးဆွေးနွေးရခြင်းပဲဖြစ်ပါတယ်ရှင်။ကျေးဇူးတင်ပါတယ်ရှင်။အားလုံးပဲမင်္ဂလာပါရှင်။တမိကတော့အထက်ကမျိုးတဲ့ grade 10မှာပညာသင်ကြားနေတဲ့မဖြူပြပြမုံပဲဖြစ်ပါရှင်။ကျွန်မဒီနေ့လူငယ်စကားဝိုင်းမှာဆွေးနွေးသွားတဲ့အကြောင်းအရာကတော့လူငယ်နဲ့စာဖတ်ခြင်းနဲ့ပတ်သက်တဲ့အကြောင်းအရာပဲဖြစ်ပါတယ်။ဒီကောင်းစဉ်နဲ့ပတ်သက်ပြီးတော့ဘာကြောင့်ဆွေးနွေးသွားရလဲဆိုရင်ဒီနေ့ခေတ်ကပညာခေတ်ဖြစ်တဲ့ပညာခေတ်ဖြစ်တဲ့အတွက်ကြောင့်မလို့စာအုပ်စာပေတွေကိုလည်းဖတ်တင်တယ်လူငယ်တွေအနေနဲ့စာအုပ်စာပေဖတ်ခြင်းအကျိုးကျေးဇူးတွေကနေဘလို့ဟာရရှိလာနိုင်လဲဆိုတာကိုတိရှိဖို့နဲ့စာအုပ်စာပေတွေကဘလို့ကောင်းကျိုးဖြစ်စေလဲဆိုတာကိုတိရှိဖို့အတွက်ပြောကြားခြင်းပဲဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။လူငယ်စကားဝိုင်းဆွေးနွေးပွဲအပြီးတွင်တက်ရောက်လာသောကျောင်းသားကျောင်းသူလေးများကမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှပြသထားတဲ့ငွေစီဝါအန္တရာယ်လူကုန်ကူးမှုတိုက်ဖျက်ရေးနှင့်ဒေသဖွံ့ဖြိုးရေးဆောင်ရွက်ချက်မှတ်တမ်းတပ်ပုံများနိုင်ငံကစာတောင်များနှင့်စာအုပ်ပြပွဲကိုကြည့်ရှုလေ့လာခဲ့ကြတယ်လို့သိရပါတယ်။ဒီသတင်းကိုအောင်သေးမလိုက်ပြန်ဆက်ကပြပူထားပါတယ်။